你干嘛我管？明天我俺这家，俺这他妈家破业将来比较送哪里的时候，俺把他包来管。破了谁？谁有破将我背进路？比如，咱这谁有破的稳进路吧？谁？好，俺这破的稳进路，俺这将我对清路。好了，嘿，俺这将我来乱乱的对亏没媳妇，俺这破过来乱乱的稳路没呀？ 哎，高明的，俺这破的五年的孙哦，明朝嘛也请不老些的来说了，三大家的，啥一条？这一条三大吧，啥一？就那条三大吧，高明，明朝也请过，三大家。 下来着。哎，一般嘛，民众小内多的说明，民众你要带一开下来，收外挂。哎嘞，不露个皮不挂。过去嘛，俺都也他妈家破过年了，六年的亲戚里头，民众你要过。 俺都也破婚撇，压抑，立马丢来没？啊，我那边啥？就这两下也，我那里也。俺都破婚嘛，没弄没弄的，这是跑不了，没生产了。啊，不跑不跑，不跑，睡觉吧。这是跑完了，俺个人就靠了吸引别来嘛。
ကန်းလန်းချက်ကိုသမီးအနေနဲ့ဘယ်လိုသဘောထားလဲ။ဒါကတော့ဝါအတွက်မဟာအခွင့်အရေးဖြစ်ပြီ။ဘာလို့မမပြီးမှာထုံကားခဲ့တဲ့မလုပ်တတ်ဖိတတ်ပြိုင်နဲ့ပတ်သက်ပြီးအထင်ရှားခဲ့ဆုံးကလူစင်စစ်ကနေအလိုရှိရဲ့ချင်းမှာကြားပြပြောင်းလဲနိုင်တဲ့တမန်ကြားရမဟုတ်လားဖြစ်ပြီ။ဒီတမန်ကြားဖြစ်ပြောင်းလဲနိုင်တဲ့ထမတ်တီအသက်ပညာပတ်သက်ပြီးဝါစီစုံစုံလေးလာပြီးတော့စာနဲ့တင်ပြခြင်
ော်ဟုတ်တယ်မတ်တင်ဝင်ရေးကိစ္စလေးတစ်ခုနဲ့ပတ်သက်ပြီးတော့တိုက်ပင်းနေတာဩဟောဒါနဲ့ဟိုတမီးကမနှုတ်တာပေတာပညာရှင်ကတိကဖြစ်နေပြီဆိုဟုတ်တယ်အန်တီကောင်းတယ်ဟေးကောင်းတယ်ဖအေးကပါမောက်ခတမီးကကတိကဆိုတော့ဘာမဆိုတိုင်ပင်ဆွေးနွေးတို့ရတာပေါ့မဟုတ်ဘူးလားဟုတ်တယ်မတ်တင်ဝင်ရေးကျုပ်ကပါမောက်ခဆိုပြီးမဲ့အခုတော့ငြင်းစားရလက်ပြီလေအဲ့ဒါကြောင့်တမီးကိုလောကလာလေးစီပန်ဖို့ပြီးတော့ကိုရင်ပြေးနေရတာအခုလဲအင်္ဂလာမှာရှိတဲ့စိတ်ပညာနဲ့ပတ်သက်တဲ့သိပ္ပံအသင်းကြီးဟာပဘာပြည်မှာရှိတဲ့တမန်ကြားအကြောင်းကိုစာတန်းတစ်စောင်ပြုစုပေးပါဆိုလို့အဲ့ဒီကိစ္စကိုတံပင်းနေတာမတည်ဝင်ရဲ့တမန်ကြားဟုတ်လားဟိုမြန်မာပြည်အထက်ပိုင်းချင်းတွင်းဒေသမှာထွန်းကားတဲ့တမန်သင်ကြားဟုတ်ပြောတာလားဥပဒ်သွင်းဟုတ်တယ်မတည်ဝင်ရဲ့ကျုပ်တို့ပမာပြည်မှာလူစင်စစ်ကလည်းလစ်ဆန်ဖြစ်ကိုပြောင်းလဲနိုင်တယ်မနှုတ်တာပေတဲ့ပညာထဲမှာအထင်ရှားဆုံးကထမန်တီကြားလို့ခေါ်တဲ့တမန်ကြားပဲမို့လားဒီဟာတမီးလေးကအဲ့ဒီအသင်းကြီးရဲ့ကမ်းလှမ်းချက်ကိုရလို့တမန်ကြားအကြောင်းကိုစာတန်းတစ်စောင်တင်ဖို့အတွက်အဲ့ဒီအကြောင်းကိုတိုင်ပင်နေကြတယ်မတင်ဘူးကြီးဒါဆိုရင်ဒီမကြီးကအထက်ချင်းတွင်းခရိုင်ထိသွားရမှာလားယင်ဟုတ်ပါတယ်အန်တီဖြစ်ပါမလားဒီမကြီးရဲ့ခီးလမ်းပတ်ကလည်းအရန်ကိုကြံပြီးဝေးလွန်းနေပြီးတော့အဲ့ဒီထမန်းတီအတက်ကိုတက်တဲ့အတက်ပညာရှင်တွေကသူတို့ရဲ့ပညာကိုအရန်လျှို့ဝှက်တာလို့အန်တီကြားဘူးတယ်အန်ရင်ပြန်လုံးပါတယ်ဒီမကြီးရဲ့ဒီလိုပဲစွန့်စားရေးသွားရမှာပေါ့အန်တီရဲ့ဟုတ်တယ်မတင်ဝင်ရေကျုပ်သမီးကတော့သူ့ပညာနဲ့ပတ်သက်လာရင်ဇွဲရှိရယ်လုံးလာရှိရယ်အဲခေါင်းလင်းပါလေဗျအဲကျုပ်ကတော့သမီးလေးကိုအကူအညီပေးရင်းနဲ့လိုက်ဆောင်ရှောက်အောင်ပါဗျာမိဘဟုတ်ပါတော့ရေဒီလူကနေကြားဖြစ်သွားတယ်ဆိုတော့ခမန်းဒီအတတ်ပညာကိုကျွန်မကြားဘူးနေတာတော့ကြားပါပြီဒါပေမဲ့ဟိုရှင်တို့ပညာရှင်တွေရဲ့သိပ္ပံရှုထောင့်ကနေကြည့်ရင်ဒီကိစ္စတကယ်ဖြစ်နိုင်တယ်ဆိုတော့ရောရှင်လက်ခံထားလို့လားဒါတော့ကျုပ်လည်းမျက်မြင်ကိုယ်တိုင်ဖို့တော့အတိအကျလို့ပြောလို့မရဘူးဗျာအဲဒါပေမဲ့နိဗ္ဗာန်တော်တွေထဲမှာတော့လူစင်စစ်ကနေပိတ်တာဖြစ်သွားတာလို့မြမရောင်စင်ထဲမှာအတိတ္တမင်းသားဟာမိခင်ကိုပြင်ပတဲ့အတွက်လူစင်စစ်ကနေမြောက်ဖြစ်သွားတာလို့သူတော်တိတ္တမဟာရောင်စင်တတိယတွဲထဲမှာလူစင်စစ်ကနေငွေဖြစ်သွားတာလို့အတိအကျရေးထားတာကိုတော့ကျုပ်လက်လမ်းမှတ်သားဘူးပါလေအဲဒါပြင်နဲ့လူစင်စစ်ကနေကြားဖြစ်သွားတယ်ဆိုတော့ကံကြမ္မာရဲ့စံကျင်မှုလို့ပြောရတော့မှာမဟုတ်တယ်ဝင်ဟုတ်ပါတယ်အန်ဒီဘာကူတိုင်းလဲလူကနေပြီးတော့ကြားဖြစ်သွားတဲ့တမန်ကြားအကြောင်းတွေလူကနေဝင်ပလီဖြစ်သွားတဲ့တမန်ဝင်ပလီအကြောင်းတွေကိုစိတ်ဝင်စားမိလို့သူတို့ကန်လန်းလာတဲ့စာရင်ပြုစုမှုတက်ကိုဟာလက်ခံခဲ့တာပါဒါနဲ့ဒူဘိုင်းလူကခီးပြီးတော့ထွက်มาလဲယင်ဘာလို့ကဒီရက်ထဲပဲသွားကြမှာမအန်တီဘာလို့သွားရင်တော့ဘာလို့သားဖာနဲ့ဖိုးရှုံနဲ့ပါမှာပါတော့လိုက်နေမသိရတာဘယ်လိုလုပ်လိုက်တာလဲဒီမှာမင်းတို့လိုက်နေတဲ့တားကောင်မှာဈေးရှိလို့ဆိုမင်းတို့မသိလားဟာပြောတားကောင်မှာဈေးရှိတာမရှိတာငါတို့လည်းမဟုတ်ငါတို့စားဖို့လိုက်နေတာမင်းဝင်မရှုံးနဲ့မင်းနဲ့လုံးဝမဆိုင်မင်းတို့လုံနေတဲ့အလုတ်ကမလုတ်သင့်လို့ငါဝင်ထားတာဘာဖြစ်လဲကွာမင်းကဒီလိုလားဒီလိုOh!
ไม่ใช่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 ไ
哎，小马，小马，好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 ，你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 
คุณลุงมีห้องสวยห้องหนึ่งเนี่ยเปลี่ยนด้วยอะไรวันตาบาร์เลยสิเสียยี่อะไรคู่เชิงที่พี่ยี่เจ้าหนูเจ้าเนี่ยมามาเนี่ยตัวหนึ่งลงมาเนาะได้เลยทีมจีบานุจีโร่เอ้ยจุกก้าเป็นมิลลี่ด้วยจำเป็นหนึ่งในไล่ตลอดวะที่ขี้มาเป็นมิลลี่อยากของสองอย่างอะไรพี่เชิงคุณลุงเปลี่ยนด้วยอะไรวันตาบาร์เลยจะมามาเราจะมาอย่ามาเก่าเนาะเป้มาตัวไหนมาอู้ตุลุตาบาร์อยู่ไปอากูเนี่ยอะไร ตู้เปียรอตู้กิสาวิสัยเนี่ยเอ็งแค่เด็กผมสิบเอาเช่นอเมอเพ่เดียวจะโฆษณาไม่เนี่ยผมอเพ่ลานี่ฮะเสียอยู่บ้านจะมาละยาเอ้ยเดี๋ยวไม่เอาแล้วรอจานีเว้ยเขาเลยก็ได้เดี๋ยวเขาเลยมาละมาเลยยาดีหรือยาวไปยาเกิดสาชีพยาวแล้วก็รู้เพี้ยนโอ้ไปรู้ไอ้พี่วะยามาเดี๋ยวก็มารอรู้ได้สิจะเกี่ยวช่วยกูเนี่ยมาโอ้ยยาโอ้ยดีจี เออเอเดอร์ยังไม่รู้สิหรอจู่ๆเอ็งขนาดเปลี่ยนเนี่ยนี่เลยเปล่ามาเปลี่ยนเนี่ยมาเปลี่ยนเนี่ยเอเดอร์เรียกกูนี่บุกเข้ามาเลยโลเลยเปล่าเนี่ยโอ้ยเนาะโอ้พ่อกระดับกระดับดีๆนะมันเตะได้ใช่ไหมเอ้ยลูกๆๆเอาตัวชิคกี้พายมาเอาตัวมีไปเจียมีว่าเอเดอร์จะมา เอ้ยเลยงานในป่าใส่ลงเลยไปรู้เสียอีรู้อ่ะดีอยู่ว่าตั้มมันจะมีหน่วยสืบจ้องลีลาบุลาเขาล่ะสิเขาเดี๋ยวกูจะดูเสียสิกันเลยจะพิจารณาเป็นยังไงดีเลยเขาเดี๋ยวเลยเดี๋ยวว่ารู้ดีว่ามาเจ็บีตั้มมันจะเจ้าลีลาสงสารจริงนะว่าดีเจ้าเนี่ยสาเหตุเป็นส่วนมาเลยงานจุ๋มไอ้ อูรู้ยังมาเสกใจมีแทนรู้ยังไงแต่พี่แม่ก็แต่มันจะมีเงินสูบเช้าหมดหรอสงสารหมดเรื่องเนี่ยทุกทีเขาบอกอะไรเสียมาเนี่ยโอ้ไปดูทีเนี่ยจะไหวมาหรอแต่มันจะมีเงินอะไรสิเดี๋ยวจะรอจ้าบุเลยใช่ไหมตัวเต็มไปด้วยเวจ่าเลยดูเดี๋ยวสิรอตัวเจ้าสงสารมุ่งส่วนเนาะเต็มไปด้วยแล้วบุเช่นเนาะเขาบอกอะไรเสียมาเนี่ยเขารู้จ้าบุได้หรอตัวเจ้าสงสารน่ะไม่ใช่จ้าบุเลยตัวเจ้าสงสารเนี่ยรู้เลย ตัวอันนี้ตะกูเปลี่ยนไม่ได้ลูกจ้าบุเลยเว้ยที่ตัวเราไม่พูดภาษาอุลีเอ๋ว่ารู้ว่าเราจูดินจุยโรบีตาบ้าโอ้เขารู้ว่าตะกูนี่เลยเว้ยพี่บ้าลูกเจ้าสบายสิถ้าเราทุบย้อนในสยามรู้ว่าสยามมาเลยโอ้สยามมาเลยเราที่มาไปเตะคู่จ้ามาไปฮะอารมณ์สิบยังสาวเว้ยไปมาบ่เขาเจ็บยาเสียอีรู้จุยมาใส่แดงจ้าเตะคู่นี่เดี๋ยวลูกจ้ามาเลยเปล่าโอ้คุณว่าสาวีรู้คุณยิ่งคุณเราเจ้ามีอะไร ว่ารู้ว่าลีลุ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 
မ
ဒီကျွတ်တော့ဘုရားနဲ့ရှင်ကျမကိုယ်တိုင်ရှာပေးပါမယ်ကျေးဇူးတင်ပါတကြီးရောဟဲ့ကဲတပီးတမီးရဲ့ရင်မှန်ချက်ပြောအောင်တွားကြဖို့ဖြစ်လို့ပေါ့နော်အဲ့တော့ညို့ကလာတဲ့ဧည့်တွေကငါတို့တမန်ကြာမျိုးနွယ်တွေအကြောင်းကိုဒါပြီးစုံစမ်းနေဟုတ်လားဟုတ်ပါတယ်ကံညို့ကြီးဒီကိစ္စကိုစုံစမ်းဖို့အတွက်ရောက်လာတယ်လို့သိရပါတယ် ဟေးစမ်းမအောင်ဦးညိုသူတို့တွေကဘာမဆိုင်ညမဆိုင်ကျမတို့တမန်းကြမျိုးနယ်စုအကြောင်းဘာကိစ္စသိကြလဲဟမ်ကြည့်ရတာတော့လူလောကကြီးတမအသက်ရှင်ရှင်မနေခြင်းဦးနဲ့ထင်တယ်အေးပါခင်တော်ရေမင်းရဲ့တော်တော်နည်းနည်းလေးလျှော့စမ်းပါသူတို့ကိုရိုးချင်တွေဘယ်လောက်ထိကဲခတ်မှာဆိုနည်းနည်းလေးစောင့်ကြည့်စမ်းပါနေစမ်းပါရှင်ကျမဘာကိုစောင့်ကြည့်ရမှာလဲဟမ်ကျမတို့တမန်းကြမျိုးနယ်စုအကြောင်း သိကျင်တဲ့သူတွေဟာကျမရန်သူပဲအဲ့တော့သူတို့ထုံးစံတိုင်းစီစဉ်ပြရမှာမင်းမကိုရဲ့တော်တော်နည်းနည်းလျှော့စမ်းပါကွာသူတို့ရဲ့ကိုရဲ့အခြေအနေကိုဘယ်လောက်ထိချင့်ကပ်မယ်ကိုရဲ့အခြေအနေဘယ်လောက်ထိစောင့်ကြည့်မယ်ဆိုတာကိုနည်းနည်းလေးကိုကသိခံစမ်းပါစောင့်ကြည့်စမ်းပါသိမခံနိုင်ဘူးရှင်ဒီမှာသမီးသမီးယောက်ျားပြောတာမှန်တယ်ကွယ်မျိုးကလာတဲ့ဧည့်တွေ ဘာလို့အနေနဲ့သွားထီလို့မဖြစ်သေးဘူးဘာလို့အတွက်အနေရှိလာနိုင်တယ်အဲ့တော့သူတို့ရဲ့အခြေအနေတွေအားလုံးကိုဘာလို့ကတော့စောက်ကြည့်နေရအောင်ပါပဲသမီးဂန်းကြုတ်ကြီးခင်ဗျာဂန်းကြုတ်ကြီးမှာဒီလိုစိတ်ကူးမျိုးရှိမယ်ဆိုလို့ရှင်ကျွန်တော်မှအခွင့်အရေးကောင်းထူတော့ရှိပါတယ်ဘယ်လိုအစီအစဉ်များလဲကွယ်ပြောစမ်းပါ ဒီလိုရှိပါရဲ့ကံကြုတ်ကြီးသူတို့အဖွဲ့မှာထမင်းကျက်တယောက်အလိုရှိနေပါတယ်အဲ့ဒီထမင်းကျက်ကိုရအောင်ရှာပေးပါမယ်လို့ကျွန်တော်ဂရုပေးခဲ့ပါတယ်ဒီတော့သူတို့ကလည်းအားလုံးကိုလည်းစောင့်ကြည့်နိုင်ဖို့အတွက်ကျွန်တော်တို့ရှီရထမင်းကျက်ကိုထားမယ်ဆိုလို့ရှင်ပူပြီးအဆင်ပြေပါလိမ့်မယ်အေးကွာဒါဆိုရင်ငါတို့အထက်ကထမင်းကျက်ဟင်းကျက်တက်တဲ့ထုံးပေါ်ကိုခေါ်သွားပြီးသူတို့အထက်ကိုမထည
ตมี้เอ้ตู้ก็รอเตเตชะๆมาบิหล่อมาบ่พี่รอตูอ่ะติดดอวนดอกสีมาทําเม็ดเฉ็ดแต่อลุกโลกแค่ปูได้ดูสรอกตู้ก็หล่อมาเว้ยอศีบีมาหมูล่ะหุ้ดตาเว้ยแม่มาเอ้ดิทําเม็ดเฉ็ดแต่เกษามาท้นบ่อะลุลุบดุมาไม่ตัดผู้เลยท้นบ่อเว้ยอศีบีมาบ่แม่มาเอ้ရှင်บาติหลุเลยရှင်อ่ะเนียตะกามาปะปอเลยตวยได้ลุตะซงตะคู่ปยัตนาผิดล่ะเช็ดบ่ลุลงเลยเปี่ยว แกบ่มีมาเอ้แม่เสียกูเนเน่เลยช่อซะมาเนาะกูเนี่ยละล้ําเนี่ยมาชื่อนี่ล่ะเว้ยมีสินจิกะจ๋าတော့ပေါ့တော်တော့သမီးအခုကိစ္စကိုတော့အဘစီစဉ်ထားတဲ့အတိုင်းပဲထုံးပေါ်ကိုလှုပ်မှကိုဖြစ်မှာအေးကြာနေကိစ္စတွေအားလုံးကိုတော့ဟောဒီကမောင်ညုံနဲ့သမီးတို့လင်မယားပဲတည်တည်ချာချာစောင့်ကြည့်ကြ ไอ้หลุดตาพันเนี่ยอ่ะไอ้หลุดมาเปล่าจ่ายล่ะเปียเป็นมันหลุดแล้วไม่ใช่ป่ะอูเตยตะโชได้โหไอ้เปล่าตัวเนี่ยเปล่าอยู่เลยตัวเปล่าเลยตาพาบันนั้นหลุดอ่ะโหลั่ดตาเสียป้าเปล่าเนาะบ่มาอามนาเนี่ยพี่ก็ไม่อยากละหมาไล่ดีเดะนี้เสียมาเลยตัวตาพาฤอ้าแล้วไอ้มาทําเมลาซาบาอ่ะเด้อีบ่เยทีนี้ละซาได้มั้ยไม่ทันอูกูมาเปียงลากะซาสัวปิสิริยาเลยญาให้สัวนี่อ่ะฉะเนี่ยมาปี้หน่าอูผิดนี่ล่ะดาสุแล้ว
ါတို့ဒီနေ့ရတော့လေရှိတာလေးနဲ့ဖြစ်သူလို့စားလိုက်ပါမယ်။ရပါတယ်ကိုသိရဲ့။ကိုညိုလဲထမင်းချက်တယောက်လာဖို့ပဲလို့ပြောထားတယ်။ तू မလာလဲကိစ္စမရှိပါဘူးခင်ဗျာ။ကျွန်တော်လည်းချက်တက်ပါလေဤဘက်ရဲ့။ဒုက္ခရှာမရ။ဟောကိုပါ။ကိုညိုတော့လာလိမ့်ပြီ။ထမင်းချက်လာဖို့တယ်ထင်တယ်။ကိုညို तू ထမင်းချက်မဲ့ဟုတ်ပါတယ်
तू आ ये नौ हो ये बाई माथे में जल गुआ रे तू ना मैं आहो ठों बोरे जो आने तो घुड़ का वो कौन ला रहा बकने तो ऐसे भाई यार दिया मुकला जो टॉन्ची युआ लगे रा तू यार लावे सुरो वालू ये साइड आये तो इबाई तो भाम पुणे रा ना उन्हों तू दिनी बे साइड लोग कहने यार मेला क्या बात है यार माली तो दिनी बे लोग साउंड माम में वो छे में नियाने साजी ना लावे ก็รู้บ่เนี่ยเค้าเนี่ยดีนี่แหละอลุษาวนมาสรแล้วโหจ้องแต่ดูๆแช่อ๋อเนี่ยอ๋อๆๆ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 ๆ
ตมันจาเกษามาล่ะဟုတ်တယ်ဦးလေးသိဟုတ်တယ်ဦးသိခင်ဗျားတို့အထက်ချင်းနှင်းဘက်မှာตมันจาမျိုးနွယ်စုတွေตมันจาပညာရှင်တွေရှိခဲ့တယ်ဆိုတာကျွန်တော်လေ့လာသိရှိတာပဲဒါပေမဲ့ตมันจาမျိုးနွယ်စုဝင်တွေတို့ဒီနေ့ဒီရှာမတွေ့တာခက်တယ်ဗျာဟုတ်တယ်ဦးလေးသိလူကြားပြောင်ပြောင်းလဲနိုင်တဲ့ခံပြရပညာရှင်ตมันจาမျိုးနွယ်စုတွေကိုဘယ်လိုဆန်းဆက်သွယ်ရမလဲဆိုတာကိုသိချင်တယ်ဦးလေးသိ အဲ့တော့ခက်ခဲလိမ့်မယ်ထင်တယ်ဆရာမလေးရဲ့ဟိုဘိုက်တို့ဒေတာမလေးဟိုသူတို့မျိုးနွယ်စုတွေရှိရဆိုတာမဆက်တဲ့တင်းတာကြားဘူးလားဘသူမှတတိကျကျမသိကြဘူးဟိုပြောရလေလေသူတို့တမန်ကြမျိုးနွယ်တွေဆိုတာတအားလျှောက်ဝဲတက်ကြတယ်လို့ကြားတယ်ဆရာမလေးရဲ့တမီးပြောတာဟုတ်တယ်ဆရာမလေးရဲ့အေးဦးတို့လည်းအဲ့တမန်ကြနဲ့ပတ်သက်ပြီးတတိကျကျပြောပြနိုင်မှုခက်နေတယ်ဒီတစ်ခုတော့ရှိတယ်ရှင်း
ตัวนี้ยังดีอ่ะแต่มาจากมิวเนี่ยสิเนี่ยปัตติเดชสุดแล้วจ้าบูดาเลยห้องหมดหรอที่ชั้นมันดีกว่าคุณเลยเต๋อว่ารู้เลยไอ้เต๋อยี่สิบตอนรู้ยามไรไอ้ที่มาเนี่ยสุดแล้วเต๋อไอ้ที่เจ้าแล้วมันเนี่ยเช่นโอ้โหคุณชวนให้มาส่งยามนี้มาตอนรู้ไม่เอาใจเลยสุดแล้วเส้นอะไรจ้าคุณเลยเต๋อถ้าสมมติว่ารู้มีเงินส่งยามนี้เนาะก็ต้องยิ่งเจ้าต้องมีอะไรหรอรู้ทุกคู่เส้นเดียวไม่รู้วิสุยสวยอยู่หรือยังติดจีมาเลยจ้า来，叫看庙里头老李老板提家。哎呀，好吧，要吧。你牛肉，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 你
啊，下你的，没有钱。爹，爹，爸来过，俺是没俺，白妈妈给我打完电话。爸来，咱俩没有哭干。你不要往外家里来。你要也是对呀，呼呼，人家当爸个当那几天嘛，你来说，到家那个么爸爸呢，都不多好白骗么了，孬的。别来了，先让你来。别来，顶多来留下嘛吧。好吧，也得去，好吧。呀这种压力的没有这种的买这款的片子。哇可够了这种的这种的没眼睛。这种的我们是有你把我的鸡啊。对了吧这种的。哎呀多倍。你看这样我是来给我。你不是要去的。好的吧这些。刚刚。你没有在这里。对
对了嘛呀！啊，走！他说：“我来的，这对伊的领导人要提拔好了。”对啊，提拔呗。他们谢阿妈来了就来，多了嘛，撇不撇？好的，谢阿妈来。哎，一直跟我当大部长来，多叫那两边嘛，把把大部长弄嘛撇来呢，谢阿妈来。两边不咯，先对他吧呗。他为咩？都那是干什么标兵嘛？谢阿姨都先兵嘛？先兵吧呗，哥的。他们俩打我，谁要吃他呢啦？别。 好的，丽丽，那比如俺两边咱身边没说，我最近多少斤的呗？我错了，可能他来的，是他表演的，那底下表演嘛的。哎呀，张波，没有老阿他来介绍，可惜我们身边呢，没葫芦木里都撇把么拉瓜。就那个，就对吧？有啊，什么人啊？好吧，那个有啊，都老都当我比嘛多了吧？就是要破小张把多的了呗。啊，大舅，你要多变的，叫什么名呢？ 好吧，哎，这鸡，这鸡肉小啊，烤一下，先搞那个，那么鸡肉叫俺奶奶的米鸡啊。好笑，别想了，你那老幺路来撇水呢，还拉幺不着？没吧，都让牛了。给我注意，路上这边路上的没事，给他多讲。 阿爸，阿爸，阿哥的钱落在那多啊哩，没有阿爸拿的，爱的奶奶倒啥母人的呗？哦，怎么样嘞？乖，母拿了，都见面好啦。爸，别别别，乖，都那个都当我见，比他们好啦。阿爸耶，地老一千多，转来呢啦，地路的呢，破家比倒啥母人的啦，不如多阿哥路亚么嘞？母母呢？都罗地钱拿，表来路线，多阿呗。都啊，要家里钱倒啥比罗？ 都要讲送咱那匹马不？是恁那匹马不？别这么说咱嘛呢！找咱嘛行，先别来就行，来别挨了呢。俺俩讲现在这么生的嘛撇着，通报不咋个的，阿强来就行，这马路他们家庙那的子龙多呗，他来现在走嘛。这他们家别人家的，这马牛有身色，腾腾少少了，好不话不话的了呀。这路里来太热了，把老奶奶嘛的别人家的，阿爸没看到。 好点，莫说了。咱们一表人慢的，俺屋里头的哥哥用尽母呢，别人家的阿龙，这生意的人的，怎么看呢？哎呦，通报出来搞完楼下木阿龙，没弄了，对对家家少几了。哎，给啥的个？牦牛嘞，对对家家骂他了。好个爸爸，我通报上级部，真到单位办没？ 先别玩了。OK，别玩了。哎，马上，哪里去？哎，都那么马上玩的，地上马上找什么收的？地上这块马上，都不地了呢，是个么情况？这是怎么样？我来的。马路多少钱呢？一直跟我讲，我一直几十万。过上也不不能的包了。大伯，不不能。 这都话就多了，你讲你阿里话的，就没来人呢。之前那这多人要苦的。讲完了，放松下，放松路路，多叫你放松点吧。路路对，俺你也偏偏不。OK吧，今朝真来老公你话没？真的，我若别了多嘛那边。佩佩，明天别个明天别多叫没咯？哦，都没得毛病哩。顾总，打算你话了，明天别明天个多叫没？ 我说多少钱呢？张伟，多不嘞？是那骗你的功劳，人家没多没事了，少你啊啦！我不能不背这马的，但没我没有多，给少你的，是的了，不背那个，信不信吧？那是啥马的？啥马的？屋里呀马的，是啊马的婆呀，买了来开这马的，哦，咱们哎妈，明天你们搞哪里？买些马匹马毛了吧？是啊马的，我先安那了呗。啥马的？张伟的。
ดาซอยจุ่มเล็บเพียงซื้อทั่วเลยเอาสิทีจะได้บ่ฮอดิอามาเลียตะแมนจ้าမျိုးเนี่ยจองติจินหลูลานี่ล่ะซุเฮาดิกูซอวากินเนมาရှိတယ်ตะแมนจ้าမျိုးเนี่ยสุรินเนี่ยตูรู้เนี่ยปัญญาเย็ดดีจองจิมมาซานะปิ้วซุบุตะดิหลูลาเก่ดาบ่าโหดาเนี่ยกูซอวามูซุเตียวซุรอตะแมนจ้าเนี่ยตุ่ยบูจုံบูดาเนี่ยရှိเก่บูลายอ๋อ ฉันว่าจะเข้ามาแล้วไม่จုံหรอกเว้ยดังนั้นตรุမျိုးนี่ซื้ออ่ะยังไม่ชั่วจ้ะตรุก็จ้างส่งซ้ําเนี่ยดูสมมุติရှင်อันนี้ปุ๊ดจ้ะเฮาเดี๋ยวมาส่งอ่ะเอ้ยไอ้จ้องนี่โหละดิหาดิเสียยี่เปียกๆกูป่ะเอ้ยดีแล้วก้าวมานี่แหละแม้งมาอ๋อขึ้นตรงดีไดจิ้มไม่ได้ไหนเนาะอูตอ ลูกเอ๋ยโอ้ไอ้เราอโลดิชิผิดชิดนี่ชิมนี่สร้างจริงพ่อด้วยอขွင့်ตาเนี่ยเอาเสียชาเฮาไปเลยရှင်ပြောตรุดาสู้ยินดีหลูดิอขွင့်ตาแม้อีสร้างนี่มั้ยเซ่จม้ารุตะมันจ้าမျိုးเนี่ยซาติตรุดิอะแท้กောက်ตัวไหนเข้าไปดิถ้าเยติอยู่ตรุตั้วจ้ะတော့ดีอไตสู้ยินจม้ารุเอตะมันจ้าမျိုးโยซาติดีหลูดิตะซ้องตะซะติโอติตั้วไหน ဘာရဲ့တေးอ่ะအားလုံးကိုအိတ်တုံဖာမောက်လက်လို့စပယ်ပြောမယ်လို့မထင်ပါဘူးမိမ။ကိုတို့လည်းစောင့်ကြည့်နေကြရပါပဲ။အဲ့လိုလည်းစိတ်မပူဘူး။အစိုးရမှလည်းမိမ။မစိုးရင်လို့ရမလားရှင်။ကျမတို့ရဲ့ဒီတမန်ကြပညာကိုမျိုးရိုးအစဉ်ဆက်ဘဝလေးလေးထိမ့်သိမ်းစောင့်ရှောက်လာတာဘယ်လောက်ကြာပြီလဲဆိုတော့ရှင်လည်းသိသားတဲ့။သိပါရဲ့မိမရဲ့။ ကိုလေးဒီတိုင်းမှာဒီပညာရက်တွေကိုကိုယ့်အသက်ပေးပြီးကာကွယ်ဆောက်ရှောက်မှာပါကဲပါမိမရဲ့မိမလေးပြုံးပြုံးလေးနေကြာနေအားရဟောဒီကမိမရဲ့လှတ်တဲ့မျက်နှာလေးကိုဘယ်လိုဒီဆွဲနိုင်လဲဆိုတော့မိမသိပါတယ်ကြော်ပါရှင်ရလေးအဲ့လိုအပြောမျိုးလေးနဲ့ကျမကိုဆွဲဆောင်လာဖောက်ကြနေတယ်ကျမကလည်းဘဝလေးအလီသာပြောင်းလာတာရှင်ပေါ်မှာအခြေတစမ်းမမျိုးပါကိုလေးဒီတိုင်းမှာပါ မလီကဖြက်ကယူပါပညာရဖြစ်တဲ့သမန်းကြားတွေရဲ့အကြောင်းကိုသိကျင်လို့ရောက်လာကြတာကိုမှန်လားပါဘာရည်တည်ဖျားရွာလူတွေကသမန်းကြားအကြောင်းဘာရည်တည်ရတာပြောပြနိုင်နေဆိုပြီးလမ်းညွှန်ပေးလိုက်လို့ပါဖျားမှန်လားပါဘာရည်တည်ဖျားတကြီးမင်းကကျွန်တော်မျိုးကိုဘာရည်တည်နဲ့လက်ပြပို့ဆောင်ပေးဖို့တောင်းဝင်ပေးလိုက်ပါဗျာမှန်လားပါဘာရည်တည်ဖျားလူဝန်တွေကြားဖြစ်တယ်ဆိုတဲ့ လူစင်စစ်ကန်ကြီးကြားဖြစ်တယ်ဆိုတဲ့အတတ်ပညာဟာဂံဗီယဆန်တယ်လို့ပဲပြောရမလားဒန္တာကြီးပုံမြင်ဆန်တယ်လို့ပဲပြောရမလားမသိပါဘူးတက္ကမလေး
ကျုပ်တို့အထက်ချင်းတွင်နေရတော့အဲ့ဒီအတတ်ပညာနဲ့ပတ်သက်လို့လူပြောများတာအမှန်ပဲကွယ်မှလားပါရဲ့တိဒီအကြောင်းတွေနဲ့တမန်ကြတွေရဲ့မူလစိမြစ်သူတို့ရဲ့အတတ်ပညာအလုံးအစဆုံးသိကြပါလေဗျာပြီးတော့ဒီတမန်ကြတွေကတကယ်ပဲလူအောင်နေပဲကြားဖြစ်ပြောင်းလဲနိုင်လားဆိုတာကိုလည်းဒီပြီးတော့သိကြပါလေကျုပ်ဖတ်ဖူးမှတ်ဖူးကြားဖူးသမရတော့လူကနေတရိษံဖြစ်သွားတယ်ဆိုတဲ့ဖြစ်ရတွေဟာလောကကြီးမှာဤအမျိုးမျိုးနဲ့ရှိခဲ့ဘူးလေဥပမာပြောရရင်ချောင်းကန်နာမှာသီးတဲ့တောလျှောက်ခါးကြီးကနေပြီးတော့ငပူတင်းဖြစ်သွားတာတို့နဘူးနွယ်ပင်ကနေမွေဖြစ်သွားတာတို့အဲ့ဒါတွေကတော့တန်တီတစလို့ခေါ်တယ်ကွယ်ဟေးအဲ့ဒီစက်ကြောင်းတွေထဲမှာတစ်ပင်ပန်းပင်တစ်သီးတွေဟာနေပြီးတော့လူဖြစ်သွားတာမျိုးတွေလေတွေ့ရတယ်ကွယ်တပည့်တော်မဖတ်ဘူးကြားဘူးပါလေဖျားဟေးတက္ကမလေးသိကျင်တဲ့လူကနေကြားဖြစ်သွားတယ်ဆိုတဲ့အတတ်ပညာတွေဟာပကံခစ်တုံးကအကြီးကြီးတွေရဲ့တန္တရမန္တရအတတ်ပညာတွေထဲမှာရှိတယ်လို့တော့ဘာယသိကြားမှုတာပဲပြီးတော့မြမပြည်အထက်ပိုင်းမှာရှိတဲ့ဝန်းတူမျိုးရဲ့သမိုင်းမှာဆောင်းစီဖိတ်ဆိုတဲ့ဘယံဟာလူဝဏီကြားဖြစ်ပြောင်းလဲနိုင်တယ်ဆိုတဲ့ထမန်ပြည်အတတ်ပညာတက်မြောက်တယ်လို့ဖတ်ရတယ်ကွယ်အဲ့ဒါကြောင့်သူကြားပြူမင်းလို့ခေါ်တယ်။သူကတော့လာထွက်ပြီဆိုရင်သူများဖြစ်နေရိုးရိုးမထွက်နိုင်ဘူး။သူကသူလူကနေပြီးတော့ကြားတွင်ပြောင်းပြီးတော့အမဲလိုက်တော့သာထွက်တတ်တယ်လို့အဆိုရှိတယ်ကို။အဲ့ဒီခါမျိုးမှာသူအတွင်ပြောင်းလိုက်တဲ့ကြားကြီးဟာကြားပြူကြီးဖြစ်လို့သူ့ကိုကြားပြူရှင်မင်းလို့ခေါ်ကြတယ်ကိုယ်ဝင်းသူဆိုတာကကြားတယ်တယ်မြုပ်ရှမ်းစကားမှာဝင်းဆိုတာမြုပ်စီးဆိုတာကြားကြားတယ်တယ်မြို့လို့အဓိပ္ပာယ်ရတာပေါ့ကွယ်အဲ့ဒီမြုပ်မှာကြားပြူရှင်ဖရာဆိုပြီးတော့အခုတဲ့တိုင်ရှိတယ်ကွယ်ဒါနဲ့ဒီနေ့တဝက်မှာရောသမန်းကြားလို့ခေါ်တဲ့ထမက်တီကြားကြောင်းနဲ့ပတ်သက်တဲ့သမိုင်းဆန်လန်းလေးပါလေမြားမရှိဘူးလားဗျာရှိပါတော့ကောတက္ကမလေးရေတို့မြမပြည်ကြီးကိုနေချက်မိစာတွေကမတရားသိမ့်ပိုက်လိုက်တဲ့အချိန်မှာတိုင်းရင်သားတွေဟာနီးအမျိုးမျိုးနဲ့တော်လှန်ခဲ့ကြတယ်ကွယ်တက္ကမလေးလည်းကြားဖို့မှာပေါ့တို့မြမပြည်ကြီးကိုနေချက်မိစာတွေကမတရားသိမ့်ပိုက်လိုက်တဲ့အချိန်မှာရဏနာဘုံနေပြည်တော်ကြီးကနေထွက်ပြေးတိမ်းရှောင်လာတဲ့ဆက်ရွှေအောင်နဲ့စောဝတ်တုံးဆိုတဲ့ရှမ်းမြို့ချစ်ဇနီးမောင်နှံနှစ်ယောက်ဟာဒီနယ်ဘက်ကိုထွက်ပြေးတိမ်းရှောင်လာခဲ့ကြတယ်ဆုံးလုံးပြီးမှဖြစ်မယ်။ဟဲ့ရှင်တော့ရှီခေကံဒီကနေတိမ်းရှောင်လာခဲ့တဲ့အကြီးကြီးဆက်တွေကံဒီကပညာရှင်ဆရာကြီးတဦးနဲ့ဆုံးပြီးဆ
ဆက်ရွှေအောင်နဲ့စောဖို့တတို့ကြားရှိမှရှိရင်ထိုးနိုင်ပြီးခဲ့ရာဖြစ်တွင်ပြောင်းပြီးတော့မျက်နှာဖြူလက်ပါစီကလားစစ်တပ်တို့ဝင်ရောက်တိုက်ခိုက်ခဲ့ကြတယ်သူရဲ့ဘုံမှာတော့မျက်နှာဖြူအရာရှိခေါင်းဆောင်နဲ့ကလားစစ်သားတို့သူတို့တင်းမောင်ဝင်ရောက်တိုက်ခိုက်ကြအဲ့ဒီတိုက်ပွဲမှာဆက်ချွေအောင်တစ်ဖြစ်လေကမန်းကြားမှာဒီနတ်ထံရရှိသွားခဲ့တယ်你能够看到哪个病人吗？ကျောင်းလေးတို့ဟာဒီနယ်ဘက်မှာဖြစ်ပျက်ခဲ့ဘူးလေလို့ဘာရတီတို့တကြီစကားတက်ငယ်ကြကြားဘူးခဲ့ကြတယ်ခုချိန်ထိရှိနေတဲ့တမန်းကြားတွေဟာအဲ့ဒီဇနီးမောင်နှံနှစ်ယောက်ကနေဆင်းသက်လာခဲ့ကြတယ်လို့ပြောကြတာပဲကွယ်တိတိကျကျတော့ကျုပ်လည်းမပြောတတ်ဘူးတက္ကမလေးချင်းကျင်ပြီးသားယုံရပြီးတော့ကွယ်တကယ်တော့တမန်းကြားဆိုတဲ့ဖြစ်ရဟာကြားတာကြားဘူးကြပြီးတော့မျက်မြင်ဒိဋ္ဌမြင်မှုတဲ့လူကမရှိလေတော့ဒီပညာဟာဒန္တာကြီးပုံမြင်လို့တော့ဆိုရမှာပြီးကွယ်
ရသေးကြီးအမေရှိလိုက်တယ်လို့တမန်ကြားရတဲ့အကြောင်းကိုကြားသိရတယ်မစ်စစ်ကျင်တတ်မှုရှိလားတမန်ကြားမျိုးနယ်ဆိုရည်ဇင်းမြစ်စကြောင်းတော့တစုံတစသိလိုက်ရပါဖြစ်ဖြစ်ဒီအတွက်လဲကိုစောင်းအောင်ဝါကျေးဇူးများရစ်တင်ပါတယ်ကိစ္စမရှိပါမှာလေကျုပ်ကခကြေးငွေယူပြီးစောင့်ရပြရတာပါအော်ဒါနဲ့ကိုစောင်းဟိုတမန်ကြားရည်ကသူတို့အကြောင်းကိုစုံစမ်းနေသူသူတို့အကြောင်းကိုသိတယ်ဇင်းနေကြတော့အန်တရာပြီးတယ
အဲ့ဒါတော့ဟုတ်တယ်နော်ပူဇော်အောင်ထူးဆန်းနေတယ်လို့ပဲတမန်ကြီးတွေရဲ့မူလရင်းမြစ်စကြောင်းရဆိုလို့ရှိရင်သူတို့တွေကအမျိုးဘာသာတာသနာကိုကာကွယ်ဖို့ဒီတမန်ကြီးပညာရေးကိုလေ့လာစီးပွားရတယ်ဆိုတော့ရတိကြီးကလည်းကိုယ့်ကိုယ်ရပုံကိုယ်တူဖြစ်နေလို့ဖြစ်မှာပေါ့ဗျာပြီးတော့ရတိကြီးပြောတဲ့အတိုင်းဆိုလို့ရှိရင်တမန်ကြီးတွေနဲ့သူနည်းဟာမကင်းရမကင်းကြောင်ပတ်သက်မှုရှိနေလို့ဖြစ်မှာပေါ့ဗျာမောင်စောင်းအောင်ပြောတာတဘာဝကြတယ်တမီးရဲ့ဒါကြောင့်မလို့ရတိကြီးကိုသူတို့ရံမပြူကြတာပေါ့ကဲတမီးအချိန်လည်းတမီးရှိတော့ရွာအောင်ပြန်ရအောင်နော်ဟုတ်ကဲ့ပြပေးပြေခဏလေးခဏလေး没有啊没背你没有啊安妮的舅舅没人啊肉安妮的屁股没背没几年你那种破多的破多的家里啊，你，我说我不要自个，我凭什么拿上来呢？哦，哦，哪里不错？我偏好苦那点啊，家里那堆东西，兜里那他还别来吧啦，你家里干的给啥东西啊？不啦，哈哈，过来，俺那给你比量了呀，喏，今天得我请你来吃嘛。哈，不错，不错，哈，快，一个人他说，哦，苦那堆的家，就都悠悠多大么不听的喏，怎么家比不面的？怎么家？好凶，呀？没啊，爷爷把你笑不要脸了，要要不老家里面，多没？好个好个，快坐，先一坐。这七两找断那边吧，地那边也得一宿多被别拿家的。大孙，俺若他们家里呢，都是你的人，你来好大的命。都是老家母。ตมี้โกไรส่องจีนี่โลติอ่ะล่ะบะท้องบ่อเยฉีนี่อ่ะหรอตู้สีอ่ะบาตะเถินมะยะดิเดี๋ยวอ่ะตะฉิ่งลงมู้นี่ดาบาตะเถินมาไม่อยากอ่ะบะမျိုးอ่ะปาลาได้หลูเดียวเนี่ยตัวตะฉิ่งลงมู้นี่ดาอะบะญูอ่ะแล้วตู้ก็บะโลมาทิ้งไหนมาหมอบจ่ายเนาะตมี้ดิก็หล่อแหวกเจกูดีหลูดิติตัวมาเว้ยซู้ยินยาได้บะเอ้ดาซอนะตมี้เนี่ยဒီကောင်သူတို့အဖွဲ့တည်းခွဲထုတ်ဖို့အတွက်လုပ်ရတော့မှာပေါ့ဒီတိုင်းပဲကောင်းပါတယ်ဗျာလှုပ်ဆမ်းမှာကိုထုံးပေါ့ခမည်းတိတ်ထားရဲဆိုရယ်ဒီတမန်ကြီးကြောင့်ကျုပ်ကိုနည်းနည်းပါးပါးပြောရပါလားအေးအဲ့ဒီလေခမည်းတာလေအဲ့တမန်ကြီးအကြောင်းကိုသိတယ်လို့ကျုပ်ကဆရာမလေးတာသိရင်ခမည်းကိုสุริชามาอะถ้าอย่างนี้โหจุกกูนี่เนเน่ป้าๆอิจิเปียวป่ะล่ะเปียวป่ะมั้ยเปียวๆเปียวซะมาอะกูไม่รู้น้องนี่มาตอกยิงชายเนี่ยเปียวป่ะมั้ยเออมีตาดีบาดิตอกเลยสู้ราจุกตัวปิ๊ดๆวอวะนี่มาอาวนซั้นชูเปียวป่ะมาเปียวกงสู้กงอาวนซั้นชูมาหมอล่ะဘာကြံရလဲဆောဆောလာတော့ဟိုကျုပ်အားလုံးအစင်းနဲ့လောက်လာလိုက်ပါ
อาจารย์เปียวเปียเมอะอายะบะยะอยู่เปียเออตัวเปียเนาะดีวาลีรอลงเนาะเสียชะซะมาเปียเสียชะซะมาโอเคอีบะเยเอ้อรอว่าดิจ้าเนี่ยไถ่ๆอยู่เลยอ่ะเลยบะลောက်ไปไม่จောက်เปียวๆหาดิตะคราตั้วไปแล้วเทไหนตาตีล่ะอืมถ้าสู้ยังเสียมาเลยอ่ะแกเทชิโกซ้ออ่างกาบ่ต้องไม่ผิดอะไรหรอกโหดเอ้อรอโกซ้ออ่างยောက်ล่ะไปรู้บ่ไปตีล่ะตูตามาลายไม่ด้วยเสียเว้ย ดันเน่กูซ้อมอ่ะจ้าอ่ะไม่ผิดหรอกกูซ้อมเฮาเถอะไอ้หนูอ่ะกูซ้อมอ่ะยောက်ล่ะไปรู้บ่ไปตีล่ะตูทํามาลายไม่ด้วยเสียเว้ยดันเน่กูซ้อมอ่ะจ้าอ่ะไม่ผิดหรอกกูซ้อมเฮาเถอะไอ้บะเยอะหรอดูซันเนี่ยตีล่ะกูซ้อมอ่ะจ้าอ่ะไม่ผิดเพิ่นเนี่ยจ้าเนี่ยเมียลงนี่ตะเตะใส่จิไปแล้วเส้นหยุดตะโลเว้ยพี่แล้วอเมยไปได้ปုံซันเนี่ยจ้าเนี่ยทุบไล่ตาตีล่ะจ้าอ่ะแหละตู่มวยท้าเนี่
ก็ซ่อเดี๋ยวเข้ามาเลยติดขวาไปดิบ่เนี่ยบ่อ่ะอ่ะตึดๆเลยเสี่ยมาเลยอ่ะปั้นไฉ่ตําแม่นี่เหรอฉันต้องเรียกตัวให้คุณล่ะเนี่ยเดี๋ยวเจ๊ซุติมาเลยก็ซ่อเดี๋ยวอ่ะเสี่ยมาเลยโอ้ไปเปลี่ยนให้เอามั้ยไอ้มาแล้วทําไมเสี่ยเอามาเสี่ยมาเลยสกาเดียวก็สิดิเบเนาะเนาะอ่ะสุเปลี่ยนให้เอามาไปไอ้มาทําไมเสี่ยเอามาดิเนาะอีไปอีไป ဟုတ်ဒီရမလေးကကျွန်တော်ဒီနားမှနေတာများမကြိုက်လို့ဒီပိုက်ကိုပြန်ခေါ်နေရလားမသိဘူးမဟုတ်ပါဘူးကိုစောင်းမဟုတ်ပါဘူးဟိုငါလည်းလေကိုစောင်းကိုပြောစရာစကားညားရှိပါသေးတယ်ပြောပါမလေးပြောပါအဲ့ဒီမောင်ကလေးဆိုတော့ပဲစပြောပါမှာပဲဘွားကလေခင်မရင်တင်းတဲ့နေမမကြီးလို့မခေါ်ပါနဲ့လားဟိုဝိုင်းနာမည်ကနန်းလေးပါဆိုတော့သိမှာပါနော်ဟုတ်ကဲ့ပါ ဒီလိုများဒီရမလေးကခွင့်ပြုမယ်ဆိုလို့ရှင်ကျွန်တော်အမအကိုမလေးပါလို့ခေါ်ရခြင်းနော်ရပါတယ်ကိုစိုးအောင်ရေအမလေးတို့ခေါ်ရတဲ့စာရင်တော့ညာရင်စင်ပြပါတယ်ဒါနဲ့နောက်တစ်ခုကဟိုနေရာကိစ္စအတွက်ဘာကိုစိုးအောင်ကျေးဇူးတင်စကားမပြောရသေးဘူးလေအဲ့ဒီနေရာဝါ့ကိုကြားရရင်ကောက်ွက်ပေးရတဲ့အတွက်ကျေးဇူးတင်ပါတယ်လို့ပြောပြရစေပြီးတော့အခါခွင့်သိမ်းလို့ရှင်ပြန်ပြီးကျေးဇူးဆက်ခွင့်
ตัวเองนี่แม่เลี้ยวไว้เสร็จแต่กูทำบ่ชาเลยจุกก็สิน่ะตะตะเนี่ยคุ้มนี่ล่ะบลูกูซอกูซอกูเรียนว่าดีกี้ซาบีอันนี้ญาติเลยลูกแล้วก็อยู่ที่ท่าเองบ่ฮู้ล่ะโอเคจุกก็ตะแมนญาติจองปี้ๆได้เลยสิกูซอกูสรุปล่ะอ๋อโหจุกก็ดีเนกันท้าซะรอ ตำแหน่งญาติเจ้าตีนี่ล่ะครับดิโลอันนี้ญาติเกษาโซ่กางๆเนี่ยลีลาส่งซ้ายนี่แม่เลี้ยวอ่ะจุกตะแกสึกกูเนี่ยอ่ะอันนั้นเนี่ยอสรงก็တော့ตะจี้อ่ะกูนี่ตองลงไปจุกเล็กขันเกียกูว่าเองกูတော့จุกสึกเปียงน้อไปเปียแม่เลี้ยวรู้ยีตัวก็น้องมาต๊อกเกแม่เลี้ยวไม่รู้เลยอ่ะ จุดตัวด่าเลยเปียงมาพี่กูยีเยเจ็ดตัวก้าวมาจัดเต็มมาลีวะจุกก็ตบจ่ายสิอ๋อจุกสกาเป็นน่ะลงมาแล้วไม่ได้ต้องมาเลยอ่ะเนาะอ้าวพี่เนี่ยมาลีวะตัวจ่ายออกแล้วเนี่ยอันนี้มันเนี่ยจุกซ้อมกับกูพี่บ้างเนี่ยเชซุติมาให้กูซ้อมเอาเอง ยาเลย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 ยา
ตําแหน่งเจ้าเจ้าเลยโยมอ๋อเค้าเนี่ยเค้าเนี่ยอะไรพวกกะกระดิดีมาတော့ชูก็တော့ပြောပြရတော့มาဗောเนี่ยตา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 อ๋อเหรอบ่าๆดู
မလေးဆရာကြီးကမှားလိုက်တယ်ဟိုမှာတကြီးတွေ့တယ်ခင်းထည့်ပေးလိုက်တယ်ဟာကျန်နေရတော့ဘူးလေကွာအလုတ်ကပေါ်လာကြပြီဗျာကဲကိုထမောကျုပ်ကျုပ်လည်းစောက်အောင်နော်ကိုကျုပ်အမြန်ဆုံးပြန်လာခဲ့မယ်ညီတော်ပြန်လာခဲ့နော်ဟေးပို့ပြန်လာပြန်မပူနဲ့အများကြီးကျန်သေးတယ်ကျုပ်စောက်အောင်နော်ဟေးတော်တော်တော့လည်းကျန်သေးတယ်တဲ့တော့တော့တော့ကျန်သေးတယ်တော့အာကောင်းလိုက်တာဗျာလေခုနကခုနကိစ္စတော့မပြောလေလာကျုပ်ပေါ်ပြီးပါချင်လို့အာပြန်ပြန်လာတော့ပြန်လာမှာပါပြန်လာမှာပါကုံသွားရင်တောင်းမိဘူးကျုံတဲ့ကျုံတဲ့နေရာကိုသွားမှာကျုပ်ခင်ဗျားကိုပြောဖို့စောင့်နေမယ်နော်မြန်မြန先移动你别干别မောင်စကားကြောင့်သွားသေးတာသူတို့စကားမဆောင်ရင်ကိုရောက်တော့ပါလိမ့်မယ်ဘာမှစိတ်ပူနေပါနဲ့အဲ့ဒါကြောင့်မလို့ရှင့်ကိုပြောတာပေါ့ဒီအမှုသမားယုံရတာမဟုတ်ပါဘူးခုတော့ရှင်အလုပ်ပုံနေပြီမှလားကိုတောင်ကိုကြည့်ခဲ့ပြီလေမယ်ဘာမှပြောမနေပါနဲ့ဗါလေရှင်ကကိုလူကိုပြန်တတ်လို့စိတ်မကောင်းဖြစ်နေတာလားအဲ့ဒါတော့အမှန်ပဲခင်ဗျာကိုတိထားတဲ့မူလကိုတို့တမန်းကြားတွေရဲ့ခံယူချက်တွေနဲ့လမ်းလွဲကုန်ပြီလားလို့ကိုစိုးရိမ်မိတယ်ခင်ဗျာအတွေးခေါင်မနေစမ်းမနဲ့ယောက်ျားရဲ့ကိုမျိုးနွယ်စုကိုဖျက်ဆီးမဲ့ရန်သူကိုကိုအတက်ပညာနဲ့ဖယ်ရှားပစ်တာလေကဲပါယောက်ျားရဲ့ပြင်းမလာလဲမလားအင်ကြီးလဲอ่ะဟောဟဲ့ဟဲ့ယောက်ျားရှင်းလည်းပြန်ဆွဲပြအောင်ဘမလည်းဘမကြကြံနေလေဟုတ်သွားပဲအခုရေပြန်ဆွဲပြဘမကြကြံနေတယ်မသိဘူးဒုက္ခပါလေကွာရှင်ဟိုညမှာမင်းကြကြံနေဘေးတည်နေမလားကိုဘလို့တည်ပါလေဟာအဲ့ညမှာသာကြကြံနေဒုက္ခပဲအဲ့ဒီပစ္စည်းကကျမတို့မိခုချက်ရှောက်လိုက်နေအမြင်ရဲ့ရှင်တည်ရဲ့လားဟာအဲ့တော့ကြောင့်ရှင်ကိုပြောတာပေါ့ရှင်ကဘာပဲလုပ်လို့အမြဲတမ်းနမောနမလုံးဝမကျင့်တတ်ဘူး။ကျမကိုယ်ရင်သွားမယ်ဆိုတော့လေရှင်ကမဟုတ်။တော်ပါတော့ကွာ။မင်းကလည်းငါ့ကိုပြောဖို့ကြီးပဲ။အဖြစ်စီဘယ်သူမှမတွေ့ပါစေနဲ့
ดีนะตะไว้มาลูชีอ่ะดิเนี่ยจ้าชีอ่ะเนี่ยชုပ်ทวินนี่แหละเปียอ๋อเสียฮะเลยโหดีจ้ายูๆจ้าไม่หู้ลูอ่ะนี่จ้าผิดแต่ตะมั้นจ้าเสียอ่ะเจ้าลูชีโอจ้าชีโอตุ่ยล่ะบ่ดีเนี่ยมาจုပ်ตาวินจ้านี่ล่ะจ้าพี่เปียตะมั้นจ้าสรว่าจုပ်ตะค้ามาไม่จုံมือเตียวอ๋อเอเสียเอ้าเราไม่ยอมชินเนี่ยเปียตะมั้นจ้าสรว่าดีเนี่ยมายาซวินเนี่ยกูลาล่ะเปีย ดิดาเลียดีมาရှိတဲ့လူတွေပစ္စည်းလာဗျအဲ့တော့ကျွန်တော်အရင်ပစ္စည်းတော့မဟုတ်ဘူးဗျဒါဆိုရင်တေဆုံးတဲ့သူရဲ့ပစ္စည်းလာဗျမဟုတ်တော့ဘူးဆရာဖုံးပေါ်မှာအဲ့လိုဆွဲကြည့်လို့ဆွဲတာတခါမှမတွေ့ဘူးဆရာဟုတ်တယ်ဆရာဒါကျွန်တော်တို့ပစ္စည်းမဟုတ်ပါဘူးဆရာဒါဆိုရင်ပြင်မလူတူဦးရဲ့ပစ္စည်းပဲဖြစ်ရတကြည်ခင်ဗျာကျုပ်ဒီပစ္စည်းလေးကိုတက်တက်ကြံဖြစ်ယူသွားမယ်
ကျောင်းကိုကြားကိုက်လို့သေးတဲ့လူတွေမှုဖြစ်အမှုခွင့်ထားပါပဲ။ကျောက်ထင်တော့ဒါလူတက်မှုဖြစ်လိုက်မှထင်တယ်ဗျ။ကျောက်ခွင့်ပြုံးဗျာ။ ဆရာကတော့ဆလာပြီတူမကြီးဦးလေးတင်းတို့ကတော့နဲ့နေတဲ့ဆိုရင်မဲကြားဝင်ဆွဲတယ်လို့တော့တစ်ခါမှမချုံဘူး။ဟုတ်တယ်ဆရာမလေးဒီကြားကလည်းလေရိုးရိုးကြားတော့မဖြစ်နိုင်ဘူး။တမန်းကြားပဲဖြစ်ရမယ်ဆရာမလေး။တမန်းကြားမလေးတကယ်တမန်းကြားအစစ်ပြ။ညာကျုံနဲ့ပပင်းတော့တိုးသေးတာဗျ။တကယ်ပဲတမန်းကြားအစစ်ဆိုရင်တော့ကျုပ်တို့စစ်ကြင်ရတယ်လို့ဖြစ်နေပြီ။အဲ့ဒါပဲပြောချင်တာပဲဆရာကြီ
ဒီကိစ္စဟာဆရာမလေးတို့အဖွဲ့ကိုတမန်ကြားအဖွဲ့ရနေပြီးတော့ဒီပြေးလိုက်တာဖြစ်ရတယ်။ကိစ္စသူတို့ကဖေဖေတို့ကိုစိတ်ဘူးလို့ပြောတာဖြစ်မှာပါတမီးရဲ့။တမီးသိပါဖေဖေ။တမီးကဒီတမန်ကြားရဲ့အကြောင်းကိုအဆအဆုံးမသိရမချင်းရေစုံရေပြတိုင်အောင်စုံစမ်းရပါဖေဖေ။တမီးဘယ်တော့မှလက်မလျှောက်ဖေဖေ။ပြီးတော့ဒီကိစ္စကိုတမီးလုံးဝမကျင်တတ်ဘူးဖေဖေ။ဒါဟာမတရားတသက်ကျူးလွန်တဲ့လူသတ
lama lama show nak pipi. Tapi itu jenis acau yang mati yang macam dia awal lama mampir nak pipi. Kalau betul ni he, tiga satu pipi ni anda yang mian lah bisoga. Tapi ni ada dia he. Orang jauh tapi berapa pipi he? Pipi di mana ni tapi usang. Tapi apa pasal aku kau bi? Jadi dia biar dia jauh tua jenis ni. Lalu lama ni ya solusian di bawah labi ni. Tapi macam mian ni dia di bawah labi ni jauh dah. Jauh dah apa usah buat lalu lulus ni pipi. Aduh, tapi tua ini, tapi lulus ni aku yakin mama me. Tapi tua malu. Pipi dia orang ni kalau pipi paman le. Aduh, pipi tu dah apa ye? Pusu ye. Belum masa orang itu tua jalan apa tapi ye. Uli teh. Eh, tuh uli teh, wah, tapi aku ni aku tak biasa si. Bahmian le itu mai ye. Harus tuh lembab jadi dia lor terus apa ini malai. Eh, sih dekau ka? Kau sah orang tua orang apa dah? Kau sah apa pipi le? Yang kini malai kau sah apa yang esok? Enak, ini cina ni ibai ye. Aku waktu mesti ngajar sini lo wah. Waktu nanti bila betul cina. Dajam lo, nampi ada dia lo siapa iba. Kau mau belajar mana ni? Kau cakap so awak sejajar dengan muthing lah, macam. Waktu le sejajar macam mesin ni, tu nanti bila betul cina ibai ye. Wow, nampi ada dia siapa iba no? Kau tengok lo, lo bukan lo cina ni ya. Jodoh ni ada kau malah ya. Cina aku ni bawa ni. Di luar dua orang macam macam apa, dua semua semua. Hei tu, mula cuma semua jauh dia dua kau kau ni. Eli, jauh senarai saja kau macam. Jisoo di mana ulit aye? Di mana macam? Tapi orang orang loji ni ada. Kau bawa lagi macam suami macam. Cuma senyap lembih sih dia tu, siapa tahu lah. Thomas di luar macam. Nenek awak sura mema, tu iu aja aku. Belum ni nama apa yang makan nain sura? Siapa dia dah ne? Hobar, nenek awak siapa ni sura? Cakap macam tu. Tu le cacing sisa dua macam terima aku. Jodoh aku sisa ini macam terima ne. Dia bayar dua macam, cuma lo teman jam mewah sura, je buat apa sih dia sura? Siapa dia bayar? Adi boy, belum ni nama apa sih makan nain? Nenek awak sura mema sisa dua lah macam soin lah.那家不做不嘛，连一缸撇多子呀！你也是个，你那里小啥嘛话？没听见，没信心的，小路你都没有过。现在来过这来了。现在表娘那叫家了。哎，好的，俺一说那个，你表子路表娘路嘞，你妈呀，长脚天嘛！ 你开哪路？你西门那路来路你哪不看到啊？现在嘛是，他的啥样嘛？现在嘛你哪得到老么年纪嘛？我说。哎，好的。你们那话记我哪个也没看到。俺你说哪样？你做干部了，六七哪里六年了，一等俺一碰俺哪个也没看到。你说嘛，俺说么说？现在嘛都人家家嘛，我说怕是家务事吧？俺你说哪样看哪个人嘛？对人现在新鲜的对。 俺那俺你也对他多什么？别他妈漂漂露面，我看到。还有第六呢，你那也他妈讲六年嘞，俺你都不耽误啊。啥弄啊？俺他婆婆讲我得特别彪个啦。哎，大妹妹，俺看到你那娃六耽误吧，九年了，你说了，俺们耽误面。少啊！你俺那他妈家里违反些讲不行，俺来没违反你毛病。哎，大妹妹，你俺你说那有吃的手表？ 你弄那路大点，干啥嘛？俺有阿斗车路，再路哪个也别看到。少啊，你这样弄哪边啊？俺多大了，哪算了？你妈看到，少昂说的人家，你弄白了，给你塞开不？啊？少啊，你俺多大了，少开？你俺讲不听。
我不要你了，没有我当面的，没有了。说，明天别忙了，哥。我跟你讲，你还没洗吧，是不？哎的，明天我没上班了，哥。 我都没等他在心里头哇，我都能特别没办得清了，我都能特别没办得清了，大家们都特别的了解明白。 今朝到那端的苦来呀！其实这嘛也不错啊。我对了，这家那家没信来呗，都能他妈办得起了一百年。我多了特别办得起，我多了特别办得起了。 不行，你要嘛的？一百个，哪个来拿煤水？不是你们拿的吧啦？到过来一百个吧。不够吗？嘿！不对了，这帮人在干嘛？ 老了没你，再比着烂多了。交流的这个，你再比着最亲民间的，怎么讲？是侬啊，怎么我把别人的二话盘考拉了？俺老交流再比着最亲民间的名，咱们拉比你嘛。
Minggu, jangan tak kena buzore buat macam jekau pi. Tapi kan, ni jadi minyak tiga ni dah ngaru jom alu, tapi bawa mana? Ni aku ni masih ni kesa, tu dua ayat show aje buat tapi tiga. ดาเบี้ยจะมาดูไม่พันดีดาเบี้ยกว่าน้าสาวน้องเลยจะมาถึงท้ายได้เชี่ยสาธิวมาออนไลน์ก็เข้าละนี่บ้าเชี่ยบ้าทุเรศเลยจะมาอีกทีจะดูตีจันโลจะมาเอาโยเต้ด้วยสาวท้ายเอาแก่ละเชี่ยมาอยากจ้าแต่ไม่ก็จะยกมาเลยดูเว้ยดีมากมีดมีเชี่ยสกัดเลยจะมาอยากจ้าเทนเลยสกัดนี่นะเชี่ยสกัดเลยเส้นยิ้มเบี้ยงเก่า พี่เจ้ตัวเสียยาวจ้าเข้าล่ะเข้าดิแต่จะมาอย่างจ้าถ้าสรุปเสียยาวจ้าจะมาถึงท่าที่ต้องมาปูเพื่อเกาจีโยมาบ้าอยู่ไหมกูมาไม่มาเดียวสิบายเนี่ยแต่ช้าไม่มาเดียวกูยังต้องเอาต้องช้าไปจูซากันละตัวเราจะไม่สนเลยตัวเองตั้มีเข็นตัว ตัวเราตัวมาตีกันเฉยดีที่ก็พี่เจ้าที่อาลุงตีตัวมาสิปูโซเว่มาแต่งงานที่มาตัวตีเจเน่พี่เจ้าที่อาลุงตัวเราตีตัวมาเลยตัวนี้เฮ้ยตัวขอตาละ เดี๋ยวอ่ะดอกไว้เสียมาเลยเสียมาเลยดิมาลีว่ามาดิมาลีว่ามาที่รูดเลยจู่จู่ดีโดนจะมาเลยอ่ะมาที่เลยจ้ะเสียมาเลยอยู่เลยแต่แม่จ่าเลยพังว่าจ่าลูกมาเลยฮะที่เขามาจะเอาตียาลูกดิเว้ยเสียมาเลยกับยี่สาวของมาที่มาดิรู้ลูกเปล่ามาเลยกับชาวเปลี่ยนมีเลยแต่ชิลูกเปล่าเลยจ่าเอี่ยงเนี่ยเราไล่ได้
ตะมันจาမျိုးเนี่ยสู้ဝင်ဖြစ်နေလာဟုတ်တော့ကိုအားတင်းစရာပဲကျုပ်တို့ယွာကနေတော့မဆောင်းအောင်မှာကျုပ်ချင်းတီအမွန်ကြီးကိုရှိရဲဆိုတာတကယ်ကိုမသိခဲ့ဘူးညာကျုပ်မအမွန်ကြီးကိုရှိမှန်းသိတာဆိုတော့ဒီယွာကဥညိုတယောက်ပဲရှိပါတယ်ဗျာဟုတ်တယ်ဘာတော့မအရင်တော့ကလေဟိုတယောက်ကိုကိုဆောင်းအောင်လို့ထင်ပြီးတော့ရင်းနှီးမှာပြေးတန်ခံစားခဲ့ရတာကိုဆောင်းဟုတ်ကျုပ်ကလေ ကိုဆောင်းကြီးတို့တွေ့ရလေကိုဆောင်းအောင်လာလို့ထင်လိုက်တာဗျအော်ဒါနဲ့ကိုဆောင်းကိုဆောင်းမုံကြီးကိုနှစ်ယောက်ကဘာဖြစ်လို့တကိုးတပြားစီဖြစ်နေကြပြီးတော့ကိုဆောင်းအောင်ဟိုတမန်ကြခိုင်းဝင်မလားကျုပ်တို့ကတမန်ကြမျိုးနယ်မဟုတ်ပါဘူးဗျာကျုပ်ကြီးစောနိုင်ကလားတမန်ကြမျိုးဆက်ရဲ့ခေါင်းဆောင်နတ်ဆရာကြီးဦးမိုင်းရဲ့သမီးခင်တုံနဲ့မေတ္တာမျှပြီးတော့သူတို့မျိုးနယ်တွေရောက်သွားတော့တာ
အဲ့ဒီချိန်မှာခင်တော်ကလည်းသူတို့ဂိုင်းကြောင်အတိလင်းဖွင့်ပြောပြီးကျုပ်ကိုသူတို့ဂိုင်းနဲ့ဝင်ဖို့စီယုံတော့တာပါပဲ။ကျုပ်ကတော့တတိဆန်ဖြစ်တဲ့ကြားကိုကိုးကွယ်ရလို့မှတ်ယူနေတဲ့သူတို့ရဲ့ဂိုင်းကိုမနှိမ့်မြို့ပါဘူးခင်ဗျာ။ဒါပေမဲ့ကျုံကြီးစောနိုင်ကတော့ခင်တော်နဲ့မြစ်တာမျှပြီးတော့တနွေငယ်တစင်ပါဆိုသလိုတမန်ကြမျိုးဆက်ကိုခံယူလိုက်တော့တာပါပဲ။ဒါနဲ့ကိုစောင်းအရင်တော့သူတို့ညမှာပဲနေတာလားယဟုတ်ပါတယ်အခုသူတို့နှစ်ချားရုပ်ကြီးတွေရှိတဲ့ကြားရဲတောင်ကြီးနဲ့အနီးဆုံးရွာဖြစ်တဲ့ထင်ပင်ကုန်းရွာမှာနေခဲ့ကြပါတယ်ခင်တုံးလေးကတော့ကစားပုံကစားပဲတူပါဗျာဩဟိုကိုစောင်းသူတို့တမန်ချားမျိုးနွယ်တွေကတကယ်ပဲလူကနေပြောကြားသွင်းပြောင်းလို့ရလားယလူစင်စစ်ကနေကြားတကောင်သွင်းပြောင်းလဲနိုင်တာကတော့ကျွတ်တော့ငယ်တော့ကြားဖို့ကြတာပါဗျာဟုတ်ရှေတော့ကပကံပြည့်ရှင်အနော်ထာမင်းကိုကြောက်ရွံ့ပြီးတော့ထွက်ပြေးတေးဆောင်လာရတဲ့အကြီးကြီးတွေဟာကျုပ်တို့ရဲ့ချင်းနေဆက်ကိုရောက်လာကြတယ်ဗျ။အဲသူတို့စီမှာအမတ်တမရှုပ်ဝဲနေနေလာတဲ့ဂံဘီရဲ့ပညာရည်တွေပါလာကြတာပေါ့ဗျာ။သူတို့နဲ့တူဂါထာမန်တန်အစွမ်းနဲ့လူကနေတိရစ္ဆာန်အသွင်ပြောင်းနေတဲ့ပညာရည်တွေပါလာတော့ပေါ့ဗျာ။အဲ့ဒီပညာရည်တွေကိုလည်းသူတို့ကိုင်းဝင်မိသားစုချင်းနဲ့အမွေဆက်ခံစေပြီးတော့ရှုပ်ဝဲထိမ့်သိမ်းလာခဲ့တာ။ခုချိန်ထိပဲပေါ့ဗျာဟိုဒါဆိုရင်သူတို့ကကြားအသွင်ကိုလုံးဝပြောင်းသွားတာမဟုတ်ပေါ့အဲ့ဒီလောက်မောင်ဆောင်အဲ့ဒီကိုပြောရမယ်ထင်တာပဲဗျာသူတို့ရဲ့မျိုးဆက်ကိုခံယူခဲ့တဲ့ခေါင်းဆောင်နဲ့ဆရာကသူတို့ရဲ့ဂိုင်းဝင်တမန်ကြားမျိုးဆက်တွေကိုတပေါင်းလားပြည့်နေတွေမှာလက်ချားပူဇော်ပွဲကျင်းပပြီးဂါထာမန္တန်စီရင်ပြီးတော့လက်ချားစီပောက်ပြီးလေးရှိရပါတယ်အဲ့ဒီလိုကြားစေးပေါက်ထားတဲ့လူတွေကရန်သူနဲ့တွေ့တဲ့အခါမှာဒေါသတွေဖြစ်လာပြီးတော့
သူတို့ရဲ့ပုံစံကကြားတကောင်လိုပဲကြားစိတ်တွေဖြစ်သွားတယ်ပြီးတော့ကြားလိုပဲတုံ့ပြန်တိုက်ခိုက်တတ်ကြတယ်ဗျာ။ဩဒါတကယ်ပဲဂံမြက်ပညာနဲ့စီရင်ထားတဲ့စေပဲလာရင်ကိုစောအောင်ဒါတော့ပြောခက်တယ်မလို့ပါသူတို့ရဲ့ကိုယ်ကိုယ်ရဲ့ယုံကြည်မှုပြစ်ထန်လို့နဲ့စိတ်နဲ့လူစိတ်ကိုပြောင်းလဲစေတဲ့ဆေးဝါးတွေကြောင့်ပဲဖြစ်နိုင်နေတယ်တင်။ဘာကြောင့်လဲဆိုတော့ကျုံကြီးစောနိုင်ကအရင်တော့အမတ်တမစိတ်ထားနှူးညံ့နေသူဗျ။ဒါကြောင့်လေခင်တုံရဲ့ကြိုးကင်မှုအောက်မှာကျုံကြီးကရုံးမထွက်နိုင်ခဲ့တာပေါ့ဗျာခင်တုံဆိုတဲ့မင်းကလေးရဲ့စိတ်ကအတော်ပဲခက်ထန်ကြမ်းတမ်းတဲ့ပုံပဲနော်ကိုစောအောင်ဟုတ်တယ်မလေးပါ तू ကငိုကလေးကစိတ်ကလည်းထက်တယ်ဒီကြားထဲမှာတမန်ချာနတ်ဆရာကြီးတမီးဖြစ်နေတော့စိတ်လေးချမ်းလူလေးချမ်းဖြစ်နေတာပေါ့ဗျာပြီးတော့သူ့မှာအစွဲဖြစ်နေတာကရတိတ်ကြီးပြုတ်ပြလိုက်တဲ့စကြောင်းတွေကစောဝတ်တုံနဲ့ဆက်ရွှေအောင်တို့ရဲ့အเจ้าနဲ့ပတ်သက်နေလာမသိဘူးဗျာသူတို့ကအဲ့ဒီမင်းကလေးနဲ့ဘယ်လိုပတ်သက်နေလို့လဲမုံစောစောဝတ်တုံနဲ့ဆက်ရွှေအောင်တို့တမန်ကြားဖြစ်အောင်စီရင်ပေးလိုက်တဲ့ဂမ္ဘီယာဆရာကြီးကအရေးကြီးမျိုးနွယ်တွေကဖြစ်နေမယ်ဗျာစောဝတ်တုံကသူ့ရဲ့တမန်ကြားမျိုးဆက်ကိုပြန့်ပွားစေခဲ့တာအခုခင်တုံတို့လက်ထက်တီပဲဗျာခင်တုံကသူ့ကိုယ်သူစောဝတ်တုံဝင်စားရလို့ဆွဲလန်းနေပြီးတော့စောနိုင်ကိုလည်းဆက်ရွှေအောင်ဝင်စားရလို့ထင်ထားတာဗျနေပေါင်းကိုစောအောင်ရဲ့သူတို့ကသူတို့တမန်ကြားတွေအကြောင်းသိတဲ့အပြစ်လူတွေဆိုလို့ရှိရင်ရန်ရှာတတ်တယ်ဆိုဟုတ်ရတိတ်နဲ့ကိုစောအောင်ကြတော့ဘာလို့ရန်မရှာလဲရတိတ်ကြီးကတော့သူတို့အလေးမြတ်ထားတဲ့ဂမေးရဆရာကြီးဖြစ်နေတာရဲ့ကျုပ်ကတော့စောနိုင်ရဲ့အကိုဖြစ်နေတာပေါ့ဗျာပြီးတော့ခင်တုံနဲ့လည်းငေတကင်ကြီးဆိုတော့ကျုပ်ကိုဒီတိုင်းလှုပ်ထားတာပေါ့ဟုတ်ဒါနဲ့ဟုတ်တောထဲမှာကိုစိုးအောင်စိတ်ညုပ်ပြီးတော့နှိမ့်ထုတ်လိုက်တဲ့ကြားကြီးဆိုတာရောအဲ့ဒါကတော့ခင်တုံတို့တားဖတ်မွေးထားတဲ့လူစကားနားလေတဲ့ကြားလိမ်မာကြီးပေါ့ဗျာအဲ့လိုလူစကားနားလေလို့လေအဲ့တော့ကျွန်တော်အဲ့ကြားကြီးကိုမောက်ထုတ်လိုက်နေတာပေါ့ပြီးတော့ထွန်းပေါ်ကြားကြိုက်လို့တင်တော့တွေ့တဲ့လူခြေရံနဲ့ကြားခြေရံအဲ့ဒီကြားကြီးရဲ့ခြေရံနဲ့စောနိုင်ရဲ့ခြေရံလေးပေါ့ဗျာအခုတော့ရှင်းသွားပြီပေါ့ဗျာလူကနေကြားဖြစ်တယ်ဆိုတော့လေကျုပ်ကတကယ်တမန်ကြားလို့မှတ်နေတာဗျာလူကနေတမန်ကြားဖြစ်တယ်ဆိုတော့တကယ်တော့ဒါနာကြီးတစ်ခုလို့ယူဆမလို့ဖြစ်နေပြီ先生你စကားမပြောချင်တာဖြစ်လာမဟုတ်ပါဘူးမဟုတ်ပါဘူးကိုစောအောင်ရေမားလေကိုစောအောင်စကားပြောရမှာမျက်နှာအရိုက်ပူနေပြီလို့ပါဘာဖြစ်လဲဘာပကကိုစောအောင်နဲ့ကိုစောနိုင်ညီကိုညက်ကိုတယောက်ထဲလို့ထင်ပြီးအထင်လွဲခဲ့ပြီလို့ပါပြီးတော့ပြောမဆိုမစကားတွေကအရင်များခဲ့တော့လေဟိုကမျက်နှာပူနေပြီလားပါမလေးပါကမသိလို့ပြောခဲ့မိတာပဲဗျာသူကအပြစ်မိနေတာဒီမလေးဘော်ကိုကျွန်တော်ပြောခဲ့ပြီးစကားတစ်ခုမှလေးဘော်ဟန်နေပါလား။ဘာများလဲကိုစောအောင်။မလေးဘော်ပေါ်ကြာရောက်လာမယ်အန်ဒီရဲ့မှန်ကများလေ။သူအစွမ်းကိုကောက်ပြီးပြင်းနေဆွဲစကားလေ။မလေးဘော်ဟန်နေပါလား။ဟုတ်နှမ့်မိပါလေကိုစောအောင်ရေ။အဲ့အတွက်လဲဝါကိုစောအောင်ကျေးဇူးရမ်းတင်ပါလေ။ပြီးတော့နောက်ထပ်စကားလေးခေါ်ရှိတယ်လေ။အဲ့ဒါဟန်နေပါမလေးဘော်။ဘာများလဲကိုစောအောင်မလေးဘော်ကျုပ်သဘောကျတယ်ဆိုတာ။အော်ကိုစောအောင်လည်းဟုတ်ပါတယ်မလေးဘော်။မလေးဘော်ကိုချစ်စမြင်ရတဲ့တခုမြင်လို့ရတာပါ။မလေးဘော်ဝါသနာပါတဲ့အလုပ်ကိုစိတ်တိုင်းကျလုပ်နိုင်အောင်။မလေးဘော်ရဲ့အမေကိုကောက်ပေး။မလေးဘော်နာမှာကျုပ်ကိုနေခင်ပြပါလား။